ရှင်ဒီနေ့မိတ်ဆက်ပေးနေတာလေးကတော့ဒါ Samsung ချစ်သူတွေအတွက်ပေါ့နော်လုံးဝအတန်ဆုံး promotion တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒါလေးကတော့ဒါအခုနောက်ဆုံးပုံပေါ့နော် Samsung S25 series တွေကဒါတိုက်နှစ်သက်ရာဘယ် series ကိုမဆိုဝယ်တိုင်းပေါ့ဒီ Samsung Galaxy Watch တစ်လုံးလက်ဆောင်ရမယ့်အခွင့်အရေးပဲဖြစ်ပါတယ်ဒီ Galaxy Watch တွေကဆိုတော့ဒါ showroom မှာဒါသူ့ချီပဲတည်တဲ့တောင်းမယ်ဆိုလို့ရှိရင်တော့တစ်လုံးကိုဒါ1.4 သိန်းခွဲပေးရတယ်ပေါ့နော်ဒီ1.4 သိန်းခွဲပေးရ Galaxy Watch ကိုဒါမီဒီရိုရဲ့ဆိုင်မှာဆိုလို့ရှိရင်ဒါ S25 series တွေကဘယ်ဖုန်းအမျိုးအစားပုံဆိုဝယ်လိုက်တာနဲ့ဒါလေးကိုတော့လက်ဆောင်ရမှာပဲဖြစ်ပါတယ်ဒါပြင်မီဒီရိုရဲ့ဖုန်းဆိုင်မှာဆိုလို့ရှိရင်တော့ဒါ line cut တွေပေါ့နော် line cut တွေဆိုလို့ရှိရင်ဒါ9900နဲ့စပြီးတော့မှဒါကိုကြိုက်တဲ့တရား line တွေကိုချထားလို့နိုင်ချထားရနိုင်ပါတယ်နောက်ပြောလို့ရှိရင်ဒါ Wi-Fi ပေါ့နော် Wi-Fi စရှိရတယ်နောက်ပြီးဒါအခုလက်ရှိနောက်ဆုံးပေါ်နေတာ iPhone 17 series ကိုဆိုလို့ရှိရင်ဒါအသက်သာဆုံးဈေးနှုန်းနဲ့ရေးကြရောလက်ငင်းရောဒါအတန်ဆုံးဈေးနဲ့ line ဖြတ်ကြီးဆိုလဲအသက်သာဆုံးဈေးနဲ့ဒါဝယ်နိုင်ပါပြီနောက်ပြီးလို့ရှိရင်ဒါ single လျှောက်ထားတဲ့လူတွေအတွက်ကိုလည်း9900အချို့သားဆုံးဈေးနှုန်းကနေပြီးစပြီးတော့မှကိုအစားဈေးနှုန်းတွေရွေးချယ်ပြီးတော့မှလက်ဆောင်ပစ္စည်းရာဆိုလို့ရှိရင်လည်းဘယ်မှာမှမပေးတဲ့မရဘူးတဲ့လက်ဆောင်ပစ္စည်းအမျိုးအစားတွေကိုကြိုက်တဲ့တရားကိုရွေးချယ်ပြီးတော့ရနိုင်မှာပဲဖြစ်ပါတယ်ရှင်ဒါကြောင့်မလို့ဒါအမြတ်လုံးလာပြီးတော့ဒီ promotion လေးမကုန်ခင်ပေါ့နော်အမီမှာအမြတ်လုံးလာပြီးတော့လာရောက်ဝယ်အားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်